အားလုံးပဲမင်္ဂလာပါဗျ။ Audio Byte စောင်းတိုင်းမှကြိုဆိုပါရစေ။ယခုတစ်ခါဖပြပေးမှာကတော့ဆရာကြီးရွှေဦးတောင်ရေးသားထားတဲ့ဒေါက်တာတောင်းထားဤစောင်းနှောင်းဝတ္ထုတို့များစာအုပ်ထဲကရွှေသွားလို့အမည်ရတဲ့ဝတ္ထုလေးကိုဖပြပေးမှာဖြစ်ပါတယ်။အားပေးနားဆင်ကြပါအောင်ဗျ။ရွှေသွားမြမပြည်တွင်ရင်းနှီးရွှေတည်သောအလောင်းများမှာမကြားကြည့်ရလေသည်။ဤသို့သောအလောင်းများကိုတွဲရှိသောအခါပလိဖက်ဆိုင်ရာကအရေးယူစုံစမ်းရလေသည်။တင်ကမကင်းသောအကြောင်းတစုံတရာရှိခဲ့သောရုံးတော်သို့တင်သွင်းအစီရင်ခံရလေသည်။ထိုအမှုမျိုးနှင့်တမှုမှာမကြာမီကရန်ကုန်မြို့ပလိရုံးတစ်ကြီးအတွင်တရက်ခွင်တွင်ဆက်ဆဲနေပုံမှာအောက်ပါအတိုင်းဖြစ်လေသည်။ဆိုင်ရာရှိနေများနှင့်တပ်သိများစုံ၍စတနာရီခွဲအချိန်ကြာရောက်သကာလတရားသူကြီးသည်တရားခွင်မော်သို့တက်၍ထိုင်သောအခါစကားပြောသူများရက်ဆဲ၍အခန်းတွင်ရှိလူများအလုံးလို့သည်ထ၍အယုသေးပြုပြီးနောက်ရှေးဘက်ဆရေကြီးကတရားသူကြီးရှေ့တွင်အမှုရွဲကိုတင်ပြလျက်အနှဲငယ်ဖတ်ရှု၍ပထမတပ်သိကိုထုံးစံအတိုင်းကြမ်းကြင်စံတက်၍မေးမြန်းပြီးတရားသူကြီးကမောင်မဲနာမည်ရှေးဘက်ဆရေကဆက်၍နာမည်ဘယ်သူလဲနာမည်နာမည်ခမည်းနာမည်ဘယ်နဲ့ခေါ်တယ်လဲမြန်မြန်ပြောလေဝန်တာပက်လေကာထားသည့်ဝက်ချံကလေးတွင်တက်သည့်ခံသောနေရာတွင်ရက်လျက်လက်အောက်ချီနေသောဖြန်ညာအညီဆုံးနှင့်တောသားအဖိုးကြီးတယောက်သည်အလုံးတရာခံညာကြီးကြဲသောသပွဲကလက်ထိုင်ဓမီပန်ကစသည့်ရောင်ခန်းနာအရှင်မင်းဤဖုံးရှိတ်များကိုကြောက်ရွံ့သဖြင့်မော်ရွေးမြမကြည့်ဝုံမဲရာသခိုင်းလွတ်အောင်အာဘလိုဖြေရပါမလဲဟုတွေးတောနေဟန်မှရှေ့ဖက်ဆေးကြီးကမြန်မြန်ပြောလေဟုငေါက်လိုက်တော့ကရွှေရွှေရွှေမိုးပါရှေ့ဘက်ကဆက်၍နာမည်ငရွှေမိုးကောင်းပြီအသက်ဘယ်လောက်ရှိသလဲခွန်ခွန်85နှစ်စသဖြင့်မေယုံမဲစင်မေးမြန်းပြီးတကလာတရားသူကြီးရဘာသိတယ်လဲရှေ့ဘက်ကဒီမှုမှာခမရဘာသိတယ်လဲတဲ့မေးတာကိုပြောမှန်မှန်ပြောအပိုးမပါစေနဲ့အလောင်းတလောင်းတွေ့တာပဲဘသူ့အလောင်းလဲတော့မသိဘူးဟုတ်ပြီတွေ့တာတော့ဘသူ့အလောင်းရလို့ခမရသိရမယ်မဆိုပါဘူးခမရကဘယ်လိုသွားလို့ဘယ်လုံးတွေ့ပုံလဲပြောသမှာကျွန်တော်မျိုးမနှက်စောစောကစုံရွက်ခူးရောက်အောင်ရွာပြင်ကအိုင်ကိုသွားတော့အိုင်နှခမ်းမှာနောက်ပိတ်ဖက်တစ်ဖက်ကိုမြင်တယ်နေပါဦးရွာကဘယ်ဘက်ကိုထွက်လို့အိုင်ကဘယ်မှာကံဖဲ့ရွာနဲ့ဆိုတော့နေပါဦးအရှိလားအနောက်လားမသိဘူးတောင်လားမြောက်လားတော့မသိဘူးခမရဟာဘာတော့တည်တယ်လဲရွာတွေကထွက်လာတော့ကတဲ့ရိုးလျှောက်ရင်ခမင်းစားတဲ့လက်ဖက်ကတောင်ပေါ်နှလုံးနောက်ဝါးနှစ်ရိုက်လောက်သွားတော့ဟိုဘက်ကကြက်ခန့်ယုံနာကအုတ်ချင်းဟောင်းဟာပေါ့လူတိုင်းတည်တာပဲအင်းလူတိုင်းတည်လို့ကြုံမသိရင်ထားပါတော့လေကဲရှစ်လျှောက်တာပြောပါတော့အနားရောက်လို့ကြည့်လိုက်တော့ဒီပြင်တစ်ဖက်ကရေထဲမှာခုံနဲ့ခွာကလေးတွေဘေးသာပဲနဲ့ကစုံမင်းတွေကြားထဲမှာမြင်ရတယ်။ဒါပေမဲ့ကျုပ်တို့ဆင်းရဲသားမှာနောက်ပိတ်ဖနှက်နဲ့မတန်ဘူး။ကုတ်ကစုံရက်ကိုသာမြန်မြန်ခုပြီးမြေကလေးများဈေးမိအောင်ရောင်းခိုင်းနိုင်မှစံပိုးကလေးနည်းနည်းချင်းချင်းရတာဗျ။ဒုက္ခရှေ့ဖက်ဆေးရည်ကြီးကအဖိုးကြီးမေးရမပြောပဲနဲ့ဘာတွေလျှောက်ပြောနေသလဲ။ဆိုင်းသားသားပြောပါအေးလေအဖြစ်ကသာပြောတာပါလို့ပဲမဲ့ချက်ချင်းစဉ်းစားမိပြန်နဲ့ဒီဖနက်ဒီလိုပေါ်နေပုံဟာဧကန်နဖနက်ထဲမှာတခုခုတော့ရှိမှာပဲလို့တောင်ဝင်းနဲ့ဘေရာဘင်းတွေကိုရှဲလိုက်တော့အောက်မှာလာလာတင်တဲ့အတိုင်းဖနက်ထဲမှာခြေတော်နှချောင်းစွရက်သားကိုဗျဒါလည်းမကသေးဘူးခြေနှချောင်းအောက်ကလူကောင်လည်းရှိအောင်မှာပဲလို့
တွေးပေါက်ပြန်တယ်ဒါနဲ့အောက်လျှောက်တောင်ဝင်းနဲ့ထိုးတော့လူမန်းတော်တည့်ရဲ့ညွန်နဲ့ရွှတ်နဲ့တွေနဲ့ထုံးပြီးလို့ရေနောက်တာနဲ့ကောင်းကောင်းမမြင်ရဘူးတယောက်ထဲစွဲလဲမတင်ဝင်ဘူးနိုင်မှလည်းမဟုတ်ဘူးဒါနဲ့နွားချောင်းသားကြွက်နေလာတော့ဟဲ့ငါကစုံရွက်ကူခုပေးစမ်းပါဒီလိုဒီလိုပဲအချိုးချောင်းပြောပြီးဒါကိုရွာလူကြီးသွားတိုင်မှဖြစ်မယ်ပြောတော့ကစုံရွက်တော့ကူခုပါမယ်တဲ့ရွာလူကြီးအိမ်တော့မလိုက်ချင်ဘူးတဲ့ဘာပြုတ်လို့လဲဆိုတော့အမှုတစ်ခုဖြစ်ရင်တဲ့အငင်းခံရတယ်ပြောကြတယ်တဲ့ဒါနဲ့သူ့ကိုချော့မော့ခေါ်လာပြီးရွာလူကြီးကိုတိုင်တာပဲခမည်းတော်ဒါပဲလားဒီမြကာယူလာရွာထဲကယောက်ျား3-4ယောက်နဲ့ကျုပ်တို့သွားပြီးရေထဲကဆွဲထုတ်ကုန်းမော်ရောက်အောင်တင်းတခါရွာပြန်ပြီးပခန့်ငါဘသူမှငါပေးမဲ့သူမရှိဘူးတကြီးကိုယ်တိုင်လိုက်လာပြီးတန်တက်မဲ့ဆိုမှရတယ်တခါပြန်သွားပြီးရွာပြင်ကရက်ပေါ်တင်းတက်ရွယ်ကြီးမှလူသေးထန်းလားပိုးလားလောက်ရတာရွာလူကြီးကပိုက်ဆံပေးမယ်လို့ပြောတယ်ခုတက်ထိတပြားမှမရသေးပါ့မ냐ဟုတ်စိတ်ပြက်လက်ပြက်မျက်နှာကိုမဲ့ရွက်ရွက်ပြောလေသည်ဒီစကားဆုံး၌ဆက်လက်မေးစစ်ခြင်းမရှိဘဲဒုတိယသက်သေကိုခေါ်လေ၏အဖိုးကြီးစိတ်ထဲ၌ရွာလူကြီးထက်ကြီးတဲ့မင်းဆိုးတယောက်အားကို့နှစ်နာချက်ကိုပြောရလျင်ထိုက်သိအားလျော်စွာပေးစေဟုအမိန်ချမှာပဲဟုမျှော်လင့်ခဲ့၏သို့သောတရားသူကြီးလုတ်သူကဇုံတရားအေးမြူသည်ဖြင့်စိတ်အားလျောက်စွာနှင့်တသက်စင်ပေါ်မှဆင်းလာခဲ့လေ။ဒုတိယတသက်နွားချောင်းသားကြွက်နေနှင့်တတိယတသက်ရွာလူကြီးတို့ကိုစစ်ဆေးရာပထမတသက်ပြော၍တိရချောင်းနှင့်အလောင်းနေပုံအစခတ်သိမ်းမှပထမအဖိုးကြီးထွက်သည့်အတိုင်းထွက်ဆိုကြ၏။ရွာလူကြီးကဆိုင်ရာပလိတ်ကိုတိုင်တန်းကြောင်းအစစ်ခံကြလေသည်။သရုတ်တတသက်ရာဇဝတ်အုပ်ကအစစ်ခံသည်မှာအလောင်းတွေ့သောနေရာကိုမမေးကိုယ်တိုင်တွားရောက်ကြည့်ရှုကြောင်းတေသူသည်တခုတစ်ယောက်နှင့်ခိုင်ရန်ဖြစ်ပွား၍တွန်းတိုးခြင်းခံရသည့်လက္ခဏာတစ်စုံတစ်ရာမရှိကြောင်းအနည်းတစ်ဝိုက်မျက်ပေါက်တွင်နင်းထားသောခြေရများမှာရွာလူချင်းနှင့်ရွာသားများအလောင်းကိုတည်ယူခြင်းကလျှောက်သွားကြသောခြေရများသာဖြစ်ကြောင်းယခုတင်ပြသောတသက်ကံပစ္စည်းများမှာတေသူ၏အင်ကြီးအိတ်ထဲမှထွေးရှိရကြောင်း၎င်းနှင့်စားတစားမှာစားအိတ်ပေါ်တွင်ကြည့်မြင်နိုင်ကျွန်တော်ကွက်တက်လန်အိမ်တန်ပတ်လေးနှစ်နှစ်ဥပိုသတ်ဟုပါရှိ၍တေသူ၏အမိမှဥပိုသတ်ဟုတွေးထင်မိကြောင်းအတွင်းရှိစာရွက်ထိပ်ပေါ်တွင်ဥပိုခန့်နံပါတ်93ပန်းစိုးတန်းရန်ကုန်မြို့ဟုပုံနှိပ်ထားလျက်အောက်တွင်ဘိုးခန့်ဟုလက်မှတ်ရေးထိုးထားသည့်ကိုတွေ့ရသဖြင့်တေသူနှင့်စာပေးသူမှနာမည်ချင်းစေမုံကိုထောက်ခြင်းအဖြစ်ညီကိုတော်ဟန်တူသည့်အတင်နှင့်ဥပုခန့်အားအလောင်းကိုလာရောက်ကြည့်ချူရန်ချက်ချင်းမင်အကြောင်းကြားလိုက်ကြောင်းဥပုခန့်ကမမိညီဖြစ်ကြောင်းလာရောက်ပြောဆိုသွားကြောင်းကြားသူကြီးရအလောင်းတို့ရဲ့ရေအိုင်မှာဘလောက်နှက်တယ်ဆိုတာသိသလားရှာသွေးအုပ်ကရေအိုင်လို့သာခေါ်ရပါတယ်စင်စစ်အဖြစ်အတော်ချာကအုပ်ဖုတ်ဖို့မြေတူးတဲ့ကံဖြစ်ပါတယ်အနက်မှာတညတညလဲလေးဝေတသားထက်မပိုပါလေးဝေထက်ဘလောက်သားသလဲဆယ်လက်မ17လက်မခွဲလားတတိချာချာပြောပါအထင်နဲ့မလောက်ပါနဲ့လေးဝေထက်ပိုလိုက်ရင်အလွန်ဆုံး2လက်မ3လက်မပါပဲဒီထက်နဲ့တဲ့နေရာမရှိဘူးပေါ့ကောင်းပြီအလောင်းတွေးရနေရာဘလောက်နဲ့သလဲရွာလူကြီးပြတဲ့အတိုင်းမှာကန်ဖူးမှာခြေတင်ပြီးခေါင်းဆောင်ထိုးကြနေပါလေ။ကန်ဆက်မှာတော့ပြပြကလေးပါပဲ။၅ဘေးကွာလောက်ချမ်းမှ၃ဘေးခွဲလောက်နှက်ပါလေ။အုတ်ချင်းဆိုရင်ဒီလောက်ပြေးနိုင်သလား။အုတ်ချင်းဆိုတော့လေနှစ်ကြာလို့ကစုံးမင်ကနဖောက်ပဲများကိုရွာကလူများခုခုရောက်ရရနဲ့အထူးသဖြင့်အခုအလောင်းတွေးတဲ့နေရာမှာအစင်းတက်တော့အတော်ပဲပြေးနေပါလေ။ဒါဖြစ်ဒီအိုင်းနဲ့ကိုလူကြီးတယောက်ယောက်ဒေါက်တာဆကြသွားခဲ့လို့ရေမကူတဲ့တိတိုင်အောင်ရေနစ်တင်နိုင်ပွဲရအကြောင်းမရှိဘူးလို့ဆိုနိုင်သလားတောက်စားမှုရဲ့ချင်းမဖြစ်ခဲ့တော့လကောင်းကိုကကိုတေချောင်းချန်သူမဟုတ်ခဲ့တော့လကောင်းတေနိုင်ရင်ခဲရင်ပါလေမောင်မဲခုနှစ်ကအစ်စ်ခန္ဓာမှာ
ကန်းဆက်မှာလူချင်းတယောက်ယောက်တွန်းထိုးရုန်းကန်ကြဟန်လက္ခဏာမတွေ့ဘူးလို့ပြောတယ်။ကျေးရိုင်ထဲမှာကတီလိုတွေးထင်ဝယ်ရာတစုံတရာတွေ့သလား။အောင်းနှောင်းထဲမှာထင်နိုင်မြင်နိုင်မှုမရှိပါဘူး။ရှင်ဘောမှာတော့တပြင့်အပင်တက်ဗေဒပင်ကအတော်ပိတ်ကျနေပါလေ။တဲသူလက်ထဲမှာတော့မောင်ပင်တစ်စုပ်လက်ထဲမှာကုတ်ထားတာတွေ့ပါလေ။ ၎င်းနောက်တသက်စင်မတို့ခံရသောတပည့်ရတုမှာဆရာဝန်ဖြစ်လေသည်။ထိုပန်ချပီလူမျိုးသုံးဆယ်ရေခန့်ဆရာဝန်မှာမိမိအလုံးနှင့်ဆိုင်ရာအရေးကြီးသောအချက်များကိုတေချာဂါနဝတရားကျေပွန်အောင်ဆောင်ရွက်သူတယောက်ဖြစ်ဖြစ်အောက်ပါတိုင်းထွက်ဆိုဤ။တေသူ၏လောင်းကိုမိမိကိုယ်တိုင်တေချာစွာစစ်ဆေးကြည့်ကြောင်း။အသက်30ငါးနှစ်ရွယ်မြခံမှန်းရကြောင်း။ကျမ်းမာတန်ဆွမ်းသူတယောက်ဖြစ်ကြောင်း။ အလောင်းကိုဂုံးမတို့တင်ပြီးနောက်နှစ်နာရီခန့်ရှိမှကြည့်ရှုရကြောင်းသူကအသက်ကုန်ပြီး၍ဆယ်နှစ်နာရီမှဆယ်ငါးနာရီခန့်ရှိလိမ့်မည်ဟုထင်မြင်ကြောင်းတကောလုံးတွင်မြေသိနေရာမှဒဏ်ရာဟူ၍ပြောလောအောင်ကြီးကျယ်တင်ကြသောပုံရင်းပဲ့ခြင်းတစုံတရာမတွေ့ရှိရကြောင်းအနာရောဂါတစ်မျိုးတစ်မည်ဖြစ်သေဆုံးသည်ဟုဆွဆွဲစရာအချက်မတွေ့ရှိကြောင်းဒါဖြင့်ဘလို့ကြောင့်သေသလဲ ဒါဖြင့်ဘလို့ကြောင့်သေသလဲရေမုန်းလို့သေပါတယ်ဒါဖြင့်ရေနစ်လို့သေကြောင်းသေကြတယ်ဆိုပါတော့ဒါကတော့လွမ်းနိုင်စရာအကြောင်းမရှိပါအစုတ်ထဲမှာလည်းရေတွေဝင်လို့ပွနေတဲ့ပြင်အစာအိမ်တွင်းမှာကုတ်ပလင်းအကြီးနဲ့တပလင်းများလောက်ရေထုတ်ယူလို့ရပါတယ်ဒီလက္ခဏာများမှာပါးစပ်နဲ့နှာခေါင်းတို့မှရှူချယူသဖြင့်အသက်ရှူဖို့ပိတ်သေးကြောင်းထင်ရှားပါတယ်ထို့ကြောင့် တေသူမှာရေထဲသို့မကြမီအသက်ရှင်လျက်ရှိကြောင်းသိနိုင်ပါတယ်ခုပြောတဲ့အဓိပ္ပာယ်ကလူသေပြီးနောက်မှရေထဲကိုကြာရင်အစုတ်ထဲအစာရည်နဲ့ကိုရေမဝင်နိုင်ဘူးလို့ဆိုလိုသလားဘယ်လိုနည်းနဲ့မှမဝင်နိုင်ပါဒီလိုရေမုန်းစင်ကနှာခေါင်းနဲ့ပါးစပ်မြုပ်ယုံမြလောက်သာရေပြင်အောက်ရောက်ဟန်လက္ခဏာရှိပါတယ်ဘာပြုတ်လို့လဲဆိုတော့ဝမ်းထဲမှာထုတ်ယူသောရေထဲမှာမောင်ဝင်အသေးစားမျိုးများစွာတွေ့ရှိရပါ
ဒီတည်ရဲသူမှာရေနစ်စင်ကတောက်စားမိုးရက်နေရလို့တွေးထင်မွယ်ရှိသလား။တည်တည်ရဲရေမျိုးတစုံတရာနဲ့မိုးရက်တဲ့အထိမ်းအမှတ်များတွေးရမလားလို့ထောက်ယူတဲ့ရေကိုသေချာစွာစစ်ဆေးကြည့်ပါနဲ့။အရေးအယောင်များမတွေးရပါ။ဒီချက်မှာအတော်ရေးကြီးတဲ့အောင်မေလို့အဲ့ဒီထုတ်တဲ့ရေကိုပလင်းနဲ့ထက်ပိတ်ပြီးယခုတင်ပြရန်ယူလာပါနဲ့။ဟုတ်ပြော၍နောက်ပါဒရဝန်ထံမှအဝါကျဲပလင်းကိုတရားသူကြီးပေးလိုက်လေ။တရားသူကြီးကကျွန်ုပ်နဲ့မဆိုင်ဘူးဟိုလူများသာပြဟုပြော၍ဂျူရီလူကြီးများထိုင်နေသည့်ဘက်သို့သာညွှန်ပြ၏ဂျူရီလူကြီးများကလည်းတညီတညာတည်းခေါင်းခါ၍ပယ်လိုက်ကြလေ၎င်းနောက်ထိုပလင်းကိုဆောင်းဝန်လက်မှယူ၍အမှုလိုက်အင်စပိတ်တော်ကတရားခွင်ရှေ့ရှိရှင်းနေများထိုင်သောစပွဲပေါ်တွင်တင်ထားသောအခါကျွန်ုပ်နှင့်စုံတော်ကြီးဒေါက်တာတောင်းထိုက်ထိုင်နေသောရှေ့နားတွင်ဖြစ်၍ဦးတောင်းထိုက်ကစိတ်ဆက်စွာကြည့်ရှုသည်နှင့်ကျွန်ုပ်ကလည်းခရုပြုမိလေသည်ပလင်းအတွင်းရေပေါ်တွင်သေးငယ်သောမှောက်ကလေးများမှပေါ်လောပေါ်လျက်ရေရောတွင်လည်းသေးသွဲ့၍အလိမ့်လိမ့်ရှိသောတတဝါကလေးများကိုတွေ့မြင်ရလေသည်တရားသူကြီးကဆက်လက်၍ဒီတည်တဲ့လူဟာရေတဲကိုဗန်နီးနဲ့လိမ့်ကြတယ်လို့ပြောနိုင်မှာမလဲရေနစ်တည်တည်ရလွဲလို့ကျွန်တော်တစုံတရာမပြောနိုင်မှာဟုတ်ဖြေဆို၍နောက်ထပ်အစ်စ်ခံရမရှိတော့သည်နှင့်တသက်စင်ပေါ်မှဆင်းမြည်ပြူရာဒေါက်တာတောင်းထိုက်သည်ရုတ်တရက်ထ၍တရားသူကြီးအားရုံးမင်းခွင့်ပြုပါလင်မဲကုန်းတစ်ခုမဲလိုပါတယ်တရားသူကြီးအားခေါင်းငိမ့်လိုက်သည်နှင့်သူ၏လောင်းတွင်ပြောပါလောက်အောင်ထင်ရှားသောဒဏ်ရာမတွေ့ရှိကြောင်းကိုဒီဆရာဝန်ကထွက်ဆိုပါတယ်အညိုမဲလောက်မြအမတ်ရကလေးများတော်မှလည်းမတွေ့မရှိဘူးလားလို့မဲလိုပါတယ်တရားသူကြီးသည်မေးတာကြားသလားဘယ်နဲ့လဲဟုပြောဟန်ဖြင့်ဆရာဝန်အားမေးထိုးလိုက်သောအခါသေသူ၏ညာဘက်လက်မောင်းတံတောင်စဲအောင်နာမှာတော့ဒုံးနဲ့ရိုက်မိသလိုညိုတူတူတော့တွေ့တာရှိပါတယ်။ဒါပေမဲ့ဒံယာဟု၍တက်အပ်ပြောလောက်အောင်မထင်ရှားလာပါ။ဒေါက်တာတောင်းထိုက်ပြန်ထံ၍ဆရာဝန်ဆင်းသောအခါနောက်အရေးကြီးသောသက်သက်တယောက်မှာဥပိုးခန့်ဆိုသူဖြစ်လေသည်။
ဤသူကိုအကြောင်းပြု၍ဤမှုတွင်ကျွန်တော်၏မိတ်ဆွေကြီးဆုံတော်ကြီးဒေါက်တာတောင်းထိုက်လိုက်ပါဆောင်ရွက်ရခြင်းဖြစ်၍ဤဥပုခန့်ဆိုသူ၏အကြောင်းဆက်သွယ်ကိုအနှံငယ်ဖော်ပြရန်လိုလေသည်ဥပုခန့်နှင့်တေသူဥပုတန်းတို့မှချမ်းသာသောအမျိုးနွယ်မှပေါက်ဖွား၍ဥပုခန့်မှအကြီးတေသူမှညီအငယ်ဖြစ်လေသည်မိဘများတည်ဆုံးပြီးနောက်လူလားမြောက်တော်လဲအိမ်နာမပြိုးကြပဲနှစ်ယောက်လုံးပင်လူပြိုချင်းများဖြစ်ကြ၏ဥပုခန့်မှာမိမိအပေါင်းအသင်းများနဲ့စိတ်ပျို့ကိုနှုဆိုသလိုပျော်ရွှင်စွာနေတဲ့ချင်းကြောင့်ရုပ်ရှင်ရုံဟိုတယ်ပျော်ပွဲစားရုံများနဲ့နေရမြို့လယ်ရှိပန်းစိုးရန်တွင်နေထိုင်လျက်ညီအငယ်ဥပုတတ်မှာမူလူတန်းသူတန်းနေပါစိတ်ငြိမ်ရာမြို့ပြင်ဘက်ကျွန်းတော်ခွက်သစ်ရပ်တွင်တယောက်ထဲချင်းအိမ်လေးတစ်လုံးနဲ့နေလေသည်ဥပုခန့်ကတေသူမှာမိမိညီငယ်အသက်38နှစ်ရှိကြောင်းအလောင်းကမတွေ့မီတရက်အင်္ဂါနေ့တွင်တယောက်နှင့်တယောက်တွေ့သေးကြ။သူမှဆဲ့ညစ်ညူပူပင်စရာဒုက္ခမရှိကြ။သို့သောမကြာမီခန့်တွင်အထူးသဖြင့်နောက်ဆုံးတွေ့သည့်အချိန်၌အခါတိုင်းထက်တွေ့ဝေစဉ်းစားနေပုံကိုထောက်ရသောအလောက်ကိုင်းနှင့်ပတ်သက်ရသော၎င်းဇုံတူတယောက်တွေ့နေသော၎င်းတောကမကင်းစရာတစ်ခုရှိလိမ့်မည်ဟုယခုမှပြန်လည်တွေးထင်မိကြောင်းအစစ်ခံလေသည်။တရားသူကြီးကဒီလိုတောကရောက်နေပုံမှာကုတ်ကုတ်ကိုအဆုံးဆစီရင်မယ်လို့မသင်္ကာလောက်အောင်ရှိသလားဒီလိုတော့ကုတ်တက်ကိုကြံစီမယ်လို့ဘယ်နည်းနဲ့မှကျွန်တော်မထင်မိပါဒီလိုမလုပ်ဘူးလို့မှတ်တင်နိုင်စရာအကြောင်းများပြနိုင်သလားမထင်နိုင်စရာအကြောင်းကသူ့မှာပိုက်ဆံကျင်းွေပြည့်စုံတဲ့ပြင်သူများကိုပင်အမြဲလိုလိုထောက်ပံ့ကူညီနေတဲ့လူတစ်ယောက်ဖြစ်ပါတယ်မကြာမီကသူနဲ့ခင်မင်းနဲ့မိတ်ဆွေတူကလက်ထရန်ငွေကြေးမပြည့်စုံလို့နှောင့်နှေးနေတာကိုကျွန်တော်ထံမှငွေလက်ယူပြီးထုတ်ချေးဘူးပါတယ်သူများအတွက်ဒီလိုထုတ်ပေးလို့စုံပေါင်းလဲများလို့ကျွန်တော်ကရုတ်တရက်ငွေထုတ်မပေးတာနဲ့ချက်ချင်းစိတ်ကောက်ပြန်သွားပြီးလဲစားချုပ်တွေနဲ့သူ့အသက်ပေါင်စားချုပ်ကိုလှုပ်ပေးခိုင်းလိုက်ပါတယ်အသက်အာမခံစားချုပ်မှာငွေ1000နံဖြစ်ကြောင်းသိရပါတယ်သူ့မှာတာမယာမရှိသေးတဲ့အတွက်သူ15နှစ်တွင်းမှာသေပါကအမွေစားဖြစ်နေထောက်ယူနိုင်အောင်ကျွန်တော်နာမည်နဲ့လွှဲထားကြောင်းတွေ့ရှိရပါတယ်။သို့တော့အသက်ပောင်ွေစပေးသွင်းခဲ့တာကတနည်းမပြည့်သေးလို့ဒီတောင်းတွင်သူ့ကိုယ်သူတက်သေးပါကရော်ချင်းငွေမရနိုင်ဘူးဆိုတာသူသိပြီးဖြစ်ပါတယ်။ဒါကြောင့်တက်သေးလိမ့်မယ်မထင်ပါ။တရားသူကြီးသည်ခြေနဲ့စွာခေါင်းငင်းလျက်သေသူဥပုသ်ဘာလောက်ကင်စားသလဲ။နိုင်ငံကာကွယ်ရေးဘက်မှအမှုထမ်းပါတယ်။သို့တော်မြေတိရာထူးဌာနရဆိုတာမပြောနိုင်ပါ။သူ့လုံးနဲ့ပတ်သက်၍ဘယ်သူနဲ့မှဘာကြောင်းကိုမျှပြောတမ်းမကြားဘူးပါ။စကားလည်းအလွန်နှဲပါတယ်။လာခမှာတော့300ကျော်400နီးပါးရတယ်လို့သိရပါတယ်။အိမ်မှာတယောက်တည်းနေထိုင်ပါတယ်။အစားအသောက်မှလည်းတွေ့ရကြုံရအပြင်ဘက်ဆိုင်တွေမှာသာအစားများပါတယ်။အိမ်မှာဘာမှချက်ပြုတ်ခြင်းမရှိပါ။မနက်နဲ့ညနေသူအိမ်မှာရှိချိန်လောက်မှာခိုင်းစီရန်ချွတ်ကရာကလားလေးတစ်ယောက်ပဲရှိပါတယ်ကျွန်တော်လွယ်လို့ဒီပြင်ဆွေမျိုးတော်ဆက်သူအနီးဝေးတစ်ယောက်မှမရှိပါတောက်စားဟော်ရမ်းတတ်သူလည်းမဟုတ်ပါထွေထွေထူးထူးယောဂများရှိသလားဥပမာဝါယုပြန်ယောဂလိုမရှိပါယခုလိုလူမနည်းသူမနည်းလောင်းကိုတွေ့တဲ့နေရာမျိုးကိုည7နာရီ9နာရီဆိုကြပါစို့ဘယ်နည်းနဲ့ရောက်သွားပုံလဲပြောနိုင်ရလားစင်စားလို့မြမရပါထိုချိန်တွင်တက်တဲ့များဆက်လက်စစ်ဆေးရမှာရှိတော်၍အမှုကိုရချိန်ပေးလိုက်လေသည်ရောင်းမြင်ဘက်သို့ထွက်လာကြသောအခါကျွန်ုပ်ကဥပုခန့်အားဒီမှုမှာကုတ်ကုတ်ကိုတက်တဲ့ရဲ့လို့အသက်အာမခံကုမ္ပဏီကဇော်ဒကတက်စရာတော့မရှိလာပါဘူးဒါကြောင့်အာမခံရော်ချင်းငွေထုတ်ပေးဖို့လမ်းသာရှိပါတယ်ဟုတ်ပြောတော့ကဥပုခန့်ကကျွန်တော်ယခုဒေါက်တာကြီးဦးတောင်ထရဲ့အကူအညီကိုတောင်းရခြင်းမှာအာမခံရော်ချင်းငွေဆုံးချုံမှဆုလို့မဟုတ်ပါကိုကုတ်ကိုတတ်သေးတယ်ဆိုတဲ့နမဲစိုးချန်ရစ်ပြီးတေသူရဲ့အကျင့်စာရိတ္တကိုထိခိုက်မှဆုလို့ပေါ်အောင်စုံတော့ပေးဖို့ခေါ်ရခြင်းဖြစ်ပါတယ်ဟုတ်ပါပြီလေဒေါက်တာတောင်းလိုက်ကဟုတ်ပါပြီလေဒီကိစ္စမှာတရားဥပဒေလမ်းကြောင်းရောလူများထင်မြင်ချက်သိသိမိအတွက်ရောနှစ်ဖက်နှစ်ဌာနလုံးကိုကာကွယ်ဖို့ရည်ကြီးပါတယ်။
အခုကျွန်တော်တို့ဈေးရောင်းကိုအလောင်းသွားကြည့်ကြမယ်။နောက်ပြီးတော့အလောင်းတွေးတဲ့နေရာကိုသွားကြမယ်။ကျွန်တော်ကားနဲ့အဆင်သင့်ရှိပါလေ။သွားကြပါစို့။ကျွန်တော်တို့ဒီဈေးရောင်းကြီးတို့ရောက်တော့ခါတသက်ခံသောဆရာဝန်သည်ထွက်လာ၍"အိုးဒေါက်တာတောင်းထက်အလောင်းကြီးကိုလာလေမှတ်တယ်။ဒါထက်တရားသူကြီးကတေသူဝန်ထဲကရှားတဲ့ရေကိုတင်ပြတော့အရေးတကြီးအရေးယူတဲ့တသက်ခံပစ္စည်းရဲ့လို့အောင်းမေးရဲ့လက္ခဏာမရှိဘူးဂျူရီလူကြီးတွေကလည်းကြောက်စရာယွန်စရာလို့အောင်းမေးပြီးခေါင်းတွတ်တွတ်ခါနေကြတယ်သူတို့လည်းအပြစ်တင်စရာမဟုတ်ပေဘူးကျုပ်တို့ခမရတို့လိုလောကရဲ့ပညာဘက်ကိုဝါသနာပါပြီးလိုက်စားတဲ့လူအသာအရေးကြီးချောင်းသိတာအရက်သူအရက်သားလူပြင်းကဒီလိုတိရနိုင်တာမျိုးမှမဟုတ်ဖဲဘူးသူ့ပဲမဲ့သူတို့နားမလဲတာနဲ့စိတ်ပေါက်ပြီးတွန်ကျဲမပြေးလိုက်နဲ့အောင်မြဒီဟာမျိုးကအ ਨੇ ဆုံးအမှုမပြီးပြတ်မချင်းထားကောင်းနဲ့ဟာဘာထားဖို့လိုတော့မှာတော့အမှုကပြီးပြတ်တဲ့လောက်ရှိနေပါမကောဒီမှုကဘာစဉ်းစားကြရလို့လဲတဲထင်ရှားတာပဲရေပောင်လည်လောက်ရှိတဲ့ခြံကလေးထဲမှာလူတယောက်ရေနစ်တယ်မတော်တဆကြားလို့ရှိရင်လည်းပြန်တက်ဖို့မခဲရင်ဘူးအရက်လည်းမမှုဘူးခွဲယူပြန်ဝယ်ယူပြန်ရောကလည်းမရှိဘူးတဦးတယောက်ကရိုင်းနဲ့ထိုးခုတ်ထားတဲ့ဒဏ်ရာမဆိုထားနဲ့ရုံးကန်နဲ့အထိတ်မှန်တစုံတရာလည်းမရှိဘူးမသေးမီတွင်သူ့ကိုယ်နဲ့တွေ့တဲ့အခါမှာသူ့ညီဟာတခုခုတရရအလောက်ကိုင်းနဲ့ပတ်သက်ပြီးဆက်ညစ်နေတယ်လို့ထွက်သွားတယ်ဒါမှသူ့ကိုယ်သူတတ်တယ်မခေါ်ရင်တရားသူကြီးတွေဘာစဉ်းစားပြီးဘယ်လိုစည်ရင်နေကြသလဲဟုတ်မဲရွက်ညင်ညူလေဒေါက်တာတောင်းလိုက်ကထင်မြင်ချက်ဆိုတာတယောက်တစ်မျိုးစီတဲတူခဲတာပဲတိုးတော့ကျွန်တော်တရားကတော့အသက်အမားငန်ကုမ္ပဏီကဒီချက်ကိုအကူကားလုပ်ပြီးရော်ချေးမပေးရဖို့ခုခံမယ်ဆိုရင်ကျွန်တော်ကအတိုက်ခံဘက်ကဆောင်ရွက်ရလိမ့်မယ်ဆရာဝန်သည်မျက်နှာပြန်လျက်ဒါဖြင့်ခမည်းတော်ကဒေလူဟာကိုကကိုတတ်တယ်လို့အယူမရှိဘူးပေါ့ဒါကြောင့်နောက်ကအရှုပ်ချင်းရှိမဲ့ရေးကိုမြင်လို့ဒီရေကိုလုံလုံချုံချုံထားဖို့ပြောတာပေါ့ဒီလိုဆိုရင်ဗီယိုထဲထည့်ပြီးတော့ခတ်ထားပါမယ်စိတ်သာချပါဟုတ်ပြော၍အလောင်းများထားတော့အေးတိုက်ခန်းထဲသို့ရောက်တော့ခမားဒီလောင်းကိုအထုတလဲဘာများကြည့်နေတာလဲဘာရဲ့လို့ထူးထူးခြားခြားမဟုတ်ပါဘူးကြီးတဲ့ကြီးလိုက်တာဆိုသမျှအားလုံးကြည့်နေတာပဲအလောင်းကိုခမားတို့စစ်စေးပုံဟာကလက်တော့ဆောင်ကလေးများနဲ့လွှဲထားပြီးတယောက်ကစစ်စေးတယောက်ကပြောသမျှကိုတယောက်ကရေးမှတ်ထားတဲ့လက္ခဏာရှိတယ်။ကြောင်းထွက်စတချို့လက်ထောက်ဆောင်ကလေးများကအလောက်မှာလက်မြင်သေးတာမဟုတ်တော့တမန်ငါဆန်ငါကြည့်ပြီးတသမျှလောက်ရေးမှတ်တဲ့အစီရင်ခံစာမျိုးလည်းဖြစ်တတ်တယ်။အိုးကျွန်တော်ကိုယ်တိုင်အနားမှာရက်ကြည့်နေပါတယ်။ဒါတော့မငင်းပါဘူး။ကိုယ်တိုင်ကိုယ်ချက်မလုပ်ကြတဲ့ဆောင်ကြီးများလည်းရှိတဲ့အကြောင်းပြောတာပါ။၎င်းတော့ကြောက်သွဲပေါက်တွင်အုတ်ထားသောဝတ်ကိုလှမ်းလိုက်တော့ကတေသူဥပိုးတန်လောင်းမှာယခုဘွား၏ဘေးတုကအပေါင်းကိုလစ်လျူရှုတကဲ့သို့အပွင့်တပွင့်မျက်လုံးများမှာမြေတီုံမြအာယုံမပြူပဲပါဇက်ကလေးဟောင်းလောင်းနှင့်ရှိနေလေ။ဒေါက်တာတောင်းတိုက်သည်အလောင်းကိုခြေဆုံးကောင်းဆုံးသေချာစွာကြည့်နေရာရင်းနှစ်စင်ကလက်တွင်ဆွဲမိဆွဲရာဆွဲကုတ်ထားသောမော်ပင်ကလေးများမှာလက်ကြောများပြန်ဆန့်လာသည်နှင့်လက်ဆုပ်မှပြေချလူမတက်ရှိနေလေ။ဒေါက်တာတောင်းတိုက်သည်မော်ဝင်ကလေးများကိုဆွဲယူ၍သေချာစွာကြည့်ရှုလေရာ။ထိုမော်ဝင်မျိုးကရခင်ဝမ်းထဲမှရသည့်ရေမျက်နှာပြင်ပေါ်တွင်ပေါရောက်သောမော်ဝင်မျိုးနှင့်တဘာဝအများစွာခြားနာလေ။ရေပေါ်တွင်ပေါက်သောမော်ဝင်မျိုးမှာအောက်ဘက်တွင်ကြက်သွန်ပင်များကဲ့သို့အမြင့်ဆုပ်ပွားရှိ၍အစိမ်းရောင်ဆိုးထားသောဖော့ပန်းနှင့်တရံတူလေသည်။လက်တွင်ဆုပ်ထားသောမော်ဝင်ကလေးများမှမူမော်ဝင်ဟုပင်ဆိုရတော့လေရေအောင်ညုံနဲ့တွင်အမျက်တွယ်ပြေးပေါက်လျက်ရှိလျက်ပုံတရံမှာကြောက်ခတ်ကဲ့သို့ရှည်လျားသေးထွယ်သောအပင်ကလေးများဖြစ်လေသည်ဒါရတောင်း၌သည်ဆရာဝန်အားထိုမော်များကိုကင်ပြလျက်ခမရခုနှင်ကတရခွင်မှာမော်မှန်ရင်ရေပေါ်မှာပေါ်၍ပေါက်ရုံထုံးစံရှိကြောင်းသက်သေခံနေမော်ခေါ်တိုင်းရေပေါ်မှာကြီးပေါက်တယ်မမတ်ထိုင်တချို့အမျိုးဟာတချို့အမျိုးဟာရေအောက်ညွန်ထဲမှာသာအမြင့်တွေပေါက်တတ်တဲ့သဘာဝရှိပါလေ။ဆရာဝန်လည်းမှန်ညာဝန်ခံရလေ
ထို့နောက်ဦးတောင်ထိုက်သည်ယခင်ကတရခွင်တွင်ဆရာဝန်ထွက်ဆိုသည့်အတိုင်းတေသူ၏ညာဘက်လက်တထောင်စဲအောင်နာတွင်တွေ့သည့်ဆိုသောမျိုးမဲနေသည့်တံရကိုကြည့်၍အင်းခမပြောသလိုပဲဒေါလူလူဘာလူလူနဲ့တခုခုနဲ့ရိုင်းမိတဲ့တံရလို့ဆိုမယ်ဆိုလဲဆိုလိုက်ပါတယ်ဒါတဲ့အလောင်းမှာရှည်သွားမရှိပါကလားဟုတ်တေသူ၏ဟောင်းလောင်းနေသောပါဇက်အတွင်းအပေါ်သွားလေးချောင်းမြဟနေသည်ကိုညွန်ပြလေဟုတ်ကဲ့သူ့အကိုဘိုးခန်းကသူ့ညီမရွှေသွားလေးချောင်းစိုက်ထားတယ်ပြောတယ်ရေထဲကြတော့ကထွက်ကြတဲ့လက္ခဏာရှိတယ်အလောင်းတွေးတဲ့နေရာမှာတော့မတွေးဘူးပြောတယ်နှုတ်ပေမဲ့ရွှေဆိုတော့ပြန်ရဖို့ခက်သားပဲအကိုဖြစ်သူဦးဘိုးခန်းမှာအတူတူလိုက်ပါလာတော့လဲညီအလောင်းခွဲစိုက်ထားခြင်းကိုမကြည့်ရသေးနဲ့အပြင်ဘက်တွင်ကြံရစ်ခက်လေသည်အညီအိတ်ထဲမှာအားလုံးပစ္စည်းတွေရှာပေးပါပြီလားဟုတ်ပြော၍အလောင်းစင်ကြောက်ပွဲချေရင်ရှိချိတ်ထားသောအင်ကြီးကိုကန်ကြည့်ပြီးဆန်းလိုက်တော့ကအင်ကြီးအပေါ်နာရီအိတ်ကက်ကလေးတွင်မာခောက်ခောက်ကလေးတွေ့သည်နှင့်ဆွဲထုတ်လိုက်ရာစက်ကုကောက်ကလေးဖြစ်ကြောင်းတွေ့ရလေသည်ထိုစက်ကုကောက်လေးမှာမြေထားလက်မှတ်မပါဘဲစီးနှင်းလိုက်ပါသွားသည့်အခါရောက်သည့်ဘူရာကစီး၍တန်တက်သဖြင့်နှစ်ဆပေး၍ဆောင်ရသောပြေစာလက်မှတ်ကလေးမျိုးဖြစ်၍ကြည့်မြင်နိုင်ဘူရာမှသမိုင်းပူရာထိတန်ဆောင်သောပြေသာဖြစ်ကြောင်းရေးသားထားလေသည်။ဦးတောင်ထိုက်သည်ထိုပြေသာကိုကုမတ်ယူမည်ပြုရာဆရာဝန်က"အိုးကုမနေပါနဲ့တော့ဒီဟာတလောက်အရေးကြီးအသုံးဝင်တာမဟုတ်ပါဘူး။ဒီတိုင်းပဲယူသွားပါ"ဟုတ်ပေးလိုက်တော့ကြောင်းဦးတောင်ထိုက်ကကျေးဇူးတင်စွာနဲ့လက်ခံသိမ်းပိုက်လိုက်လေသည်။ဒါထက်ဆရာဝန်ကြီးဒီလူပစ္စည်းထဲမှာတော့များမမြင်ပါလား"ဟုတ်ကဲ့တော့ဆိုလို့တခြားမှမတွေ့ဘူးရေထဲများထွက်ကြသလားမသိဘူးတယောက်ထဲနေတယ်ဆိုတော့အ ਨੇ ဆုံးအိမ်ကတ်တက်တော့ပါဖို့ကောင်းတယ်ဟုတ်တယ်အလောင်းတွေးတဲ့ရေထဲမှာသွားရှာရရင်ကောင်းလိမ့်မယ်ဟုတ်ပြော၍နှုတ်ဆက်ပြီးထွက်ခဲ့ကြလေထို့ကကျွန်ုပ်ကဆရာမကတော့ကုတ်ကကိုတတ်တည်တယ်လို့အပြီးဆွဲနေပါကလားခင်ဗျားကအသက်အာမခံငွေထုတ်ဖို့ပဲလမ်းရှိတော့တယ်ပြောတာနဲ့တော့တကယ်တမ်းစန့်ကျင်နေတာပေါ့သူတို့ကတော့ဒနာရှင်ကုမ္ပဏီကြီးတွေဘက်ကပေါ့ဒါလည်းမပြောနဲ့လေကိုကျိုးသူကျိုးရှိသေးတာကိုဆရာဝန်ဆိုတာအသက်အာမခံကုမ္ပဏီနဲ့ဆိုတော့ရေအိုးနဲ့ရေမုတ်ကိုသူတယောက်အသက်ပေါင်ထားမယ်ဆိုကြတဲ့ကသူတို့ကစတင်ပြီးကျမ်းမာတယ်မကျမ်းမာဘူးဒီလူအဖေမေမစလို့ဒီကမနမဒီလူတွေးသားထဲမှာမပြောင်းနိုင်သောဝေဒနာကူးစက်တတ်တဲ့ယောဂါဘာပါသလဲဆိုတာတွေစမ်းသပ်စစ်ဆေးဖို့ကုမ္ပဏီကအခကြေးငွေပေးထားတာလဲကြည်အောင်မှာပေါ့ကျွန်ုပ်ဒီလူဆိုရင်ဟန်မဟန်မမလားဟုတွေးတော်မိတော်လဲဒေါက်တာဦးတောင်ထားဤစွမ်းဤကိုသိသဖြင့်ဒီလူဟာဒါလောက်ကြိုးကြဆဆာခရီးစေးတွင်ကြသေးသေးငယ်သေးမရွေးဆက်ဆိုင်မဲ့ထင်တဲ့အချက်လက်တွေကိုတခုမကြံလိုက်လံမှတ်သားကောင်းနှုတ်တခုမကြံလိုက်လံမှတ်သားကောင်းနှုတ်ယူတာဟာတော့အချင်းင်းမဟုတ်နိုင်ဘူးဟုစဉ်းစားမိလေ။အပြင်သို့ရောက်၍ခလန်းလန်းတွင်ရက်ဆောင်နေသောဥပိုးခန့်ကိုတွေ့လေသည်။အလောင်းတွေသောကံဘက်ရွာနီးရေအိုင်သို့ရောက်သောအခါဦးတောင်ထိုက်သည်ကန်းစားချေတဲ့ရေပေါ်တွင်ပိတ်လောက်အောင်ပေါက်နေသောကစုံးပင်ကနဖော့ဝင်ဗေဒာပင်များနှင့်တကွအလောင်းကျနေပုံအချင်းရခတ်သိန်းကိုကြည့်ရှုဆင်ခြင်နေသည်၎င်းနောက်နေရာကိုဖြတ်တက်ရန်လိုက်ပါလာသောရာသွေးအုပ်အားကြည်စမ်းဟောဟောကစုံရက်တွေဗေဒရက်တွေပေါ်မှာတရွရွနဲ့တွားတွားနေကြတဲ့အကောင်ကလေးတွေဟာဘာကောင်ကလေးတွေလဲသိသလားရာသွေးအုပ်တွေအနားကပ်ကြည့်ပြီးလင်ဒါတွေဟာပတ်ကြည့်ကလေးတွေကပဲအောင်မယ်ဟောမဟောမတကံလုံးသူတို့ကြည့်ပါကလားဒီပြင်ရေပိုးရေမွှားတောင်မရှိသလောက်ပဲ။ကဲဒါတွေထက်ကျွတ်တော့လာတာတေသူရဲ့တော့များကြကြံငက်မလားလို့ရှာဖို့လာတယ်။ဟောဟောနွားចောင်းသားကိုခေါ်ပြီးဆင်းအဆန်းခိုင်းရအောင်။နွားចောင်းသားရောက်လာတော့ကဟေးမင်းကိုပတ်ဆံပေးမယ်။ရေထဲဆင်းဆန်းဆန်းကွာ။တို့တော့ရှာမတွေ့လို့ဟုတ်ပြော၍ပိုက်ဆံတမက်ကိုလက်ထဲထည့်ပြီးလင်းဒါကဇေယံပေါ့ကွာ
ဆိုတော့တကားကိုကြားတော့ကလာကြောင်းသားတွေကျင်းနှက်စွာနဲ့တုံးပြန်မပြောဝဲရေရဲတို့ဆင်းလေ။ဟဲ့ဟဲ့ဒီလိုလောက်ကပထမအပေါ်ကပင်တွေကိုရှင်းအောင်ဆက်ပြီးကမ်းမော်တင်လိုက်။အဲ့ဒီအပင်ထဲမြန်မာရှိလို့ချင်ညာဒုရှာမယ်။အပေါ်ကရှင်းတော့မင်းကအောက်ကိုဆန်းအရင်မလို့နဲ့ကွာဆက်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 ရှာ။တော်တော်ရာဇဝဲအောက်မှာစိတ်မရှိသဖြင့် ပြန်တဲ့ခါကျတော့တွေ့ရင်သာကျွန်တော်တို့ကတ်ကိုတဆိတ်လောက်ဝင်ပြောပါတော့အခုတော့ကျွန်တော်ခွင့်ပြုပါအလုပ်တွေရှိပါသေးတယ်ဟုတ်ပြောပြပြန်သွားလေနိုင်ဝဲတသားများရှာတော့လဲစုံတရာမတွေ့သဖြင့်နှောင်းချောင်းသားပင်မန်းရချိုးနဲ့စရံဂွတကြပေးွေတွက်ခွာခဲ့ကြလေတော့ဒီနေရာမှာမတွေ့ရနဲ့တေရလူမှာတော့မပါလာဘူးလို့တော့မယူဆနိုင်ဘူးပါဇက်ထဲမှာစိုက်ထားတဲ့သွားရလဲ တနေ့ရာမှာတော့ရှိရမယ်ကျွန်တော်တို့ဒီမြက်ပေါ်တွင်ရွာသားများချင်းနှင်းနှင်းရွေးဘွက်ပေါက်လူကမှန်းရှိသောလမ်းကလေးမှတာလမ်းပေါ်သို့ပြန်တက်လာကြသောအခါဦးတောင်းထိုက်သည်ရရွေတွေ့ဝေနေပြီးနောက်ကြည်စန်းဒီတရာအရာကြီးဟာဟုတ်လမ်းတစ်ဖက်ကြောက်ခဲသားသောနေရာနှင့်လွတ်သည့်မြေကြီးပေါ်တွင်ထင်ရှားသောတာယာအကြောင်းကြီးကိုလက်ကင်တုံးနှင့်ထိုး၍ပြလေသည် ကံဘက်ရွာဒီလိုလမ်းကလေးမျိုးကိုမော်တော်ကားအသွားလာအမတန်နဲတာဗျနဲလို့တာယာအမှတ်မတွေ့ရဘူးမပြောပါဘူးတော်တော်လဲဒီတာယာကသေချာချာကြည့်လူစည်းကားကလေးရတာယာမျိုးမဟုတ်ဘူးဟဲဗီစားပဲဝင်လေးတင်တဲ့တာယာအလုံးကြီးမျိုးပဲဒီတာယာမျိုးကိုကုန်တင်လော်ရီများသာတုံးတယ်ဒါနဲ့မကသေးဘူးဒီနေရာတွင်မဲလာပြီးဒီနေရာတွင်မဲပြန်ကွေးလို့လှည့်လိုက်တဲ့ခါမှာ လမ်းဘဲလွန်ပြီးနောက်ဆုတ်တဲ့အရာနဲ့တူတယ်ဘယ်နဲ့သဘောရသလဲညီတေတော့အလောင်းနေရာကိုကြည့်ပြီးဝမ်းနဲ့ပန်းနဲ့ဖြည့်ဖြည့်စကားမပြောဘဲမှဲနေတော့ဥပုခန့်ကအောင်မဲဟုတ်တယ်ဗျခမည်းပြောလို့ထူးခြားမှန်းသိရတယ်ကျွန်တော်တို့လိုတော့ကြော်လွှားသွားမှာပဲသတိထားမိမှာမဟုတ်ဘူးတာယာကဟောင်းနေပေမဲ့ကိုကြီးရတာယာအမှတ်ဆိုတာကွဲပြားသေးတယ်နောက်ပြီးတော့ ဟုတ်တယ်အပြင်ဆုံးမှာတွေ့လားဖာထားတဲ့အရာမှန်တန်းကြည့်အောင်ဟုတ်ပြောရွေးလက်ဆွဲတက်တာကလေးတွေမှပေချိုးနဲ့ကွန်ပေါင်းကိုထုတ်ယူတိုင်းထွာ၍မဆုဆောက်ကလေးတွေတွင်ပုံစံအတိုင်းထွာနေတကွာကြားနာစွာရေးမှတ်လေသို့နောက်ဒီတရားနဲ့ကားကိုတွေ့အောင်ရှာပြီးစုံစမ်းရင်အကြောင်းတစ်စုံတရားတော့သိရမှာပဲဗျို့သို့တော့ဒီနေရာမှာရက်နေလို့အချိန်သာကုန်မယ်သွားကြအောင်စို့ မော်တော်ကားပေါ်သို့ပြန်တက်ကြသောအခါကဲဦးဘိုးတအင်ကိုအရင်သွားကြသို့ဟုတ်ဦးတောင်းထိုက်ကကျွန်တော်ကွက်တဲ့ဘက်သို့မောင်းရန်ဒရိုင်ဘာအားပြောကြပြီးနောက်ကိုကိုကိုတက်တဲ့ဂျင်းနယ်လူတယောက်ဟာကျွန်တော်ကွက်တဲ့နေရာကပြည်လန်းမြေနီကုန်းကိုရင်းဗယ်လီကောက်ကိုင်းမြင်းမြိုင်ကွင်းတကမှမောကောင်ဖျားလှဲ့ကွေပြီး ကံဘက်ရွာကလေးနားကရေအိမ်ကလေးကိုမှရွေးချယ်ပြီးစင်းသေးရမယ်ဆိုတာတော်တော်ခိုင်းရင်တာပဲတော်တော်တစ်ခုတော့ရှိတယ်ဒီမီးရထားတန်ဆောင်တဲ့လက်မှတ်ကိုကြည့်ကြအောင်စို့ဟုတ်အဲ့ထဲမှာရခင်ဆရာဝန်ကခွင့်ပြုရွေးယူလာခဲ့သောဖြတ်ပိုင်းကလေးကိုကြည့်တော့ခါအင်းဒီလက်မှတ်ထဲမှာရေးထားတဲ့အတိုင်းတော့နေ့ကညနေ6နာရီနဲ့မိနစ်40မှာဒီလက်မှတ်ကိုရေးတယ်ကြည့်မြင်နိုင်က သမိုင်းသူလိုက်ပါတယ်ဒီတော့ခဏကြီးအချိန်လောက်မှာဒီလူဟာသမိုင်းမှာရှိချောင်းသိရပြီဆရာဝန်ထွက်ချက်အရာတွက်ကြည့်ရင်မနေ့ကညခုနှစ်နာရီနဲ့ဆယ်နာရီအတွင်းမှာအသက်ပြောက်တယ်တတ်ထက်တခုမေးစမ်းမရသေးဦးပုခန့်ခမည်းညီနဲ့တနေ့ရတွေ့တော့သူတော့ကရောက်နေပုံကိုပြောစမ်းပါစိတ်ဆက်မကောင်းပဲလူနွမ်းနဲ့နေသလားဒီလိုလဲစိတ်ပြောက်လဲပြောနဲ့ ကြောက်တဲ့သွေးနဲ့လူစားမဟုတ်ပါဘူးတတိအတော်ကောင်းပါတယ်သူတို့အလုပ်မျိုးဟာဘေးကင်းရန်ကင်းမဟုတ်ဘူးသူတို့နိုင်ငံကာကွယ်ရေးဘက်မှာပရိပက္ခတ်တွေရှိမှာပေါ့သူ့ကြည့်ရပုံတော့အလုပ်ဘက်မှာတခုခုကိုအားစိတ်ကြိုးစားနေစမ်းမှုမဖြစ်မြောက်သေးတဲ့တောက်ကမျိုးလို့တွေးရတာပဲဒါကျွန်တော်ထင်လေနောက်ပြီးတော့တခုရှိသေးတယ်သူ့ကိုများသေးမယ်လို့များထင်လို့လာတော့မပြောတတ်ဘူးနောက်ဆုံး သူ့အိမ်ကိုခေါ်လို့သွားတဲ့နေ့ကရဟာရီမအကိုကြီးတဲ့ဒါပဲယူထားဆိုပြီးစကုတ်ကလေးလှမ်းပေးတယ်ကြီးလိုက်တော့
ตรงนั้นจะเจนเอาซ้อนอัตตาปังเวทเวเนี่ยพิจารณาแล้วไม่พินิจเลยจนเอาอ่ะเปลี่ยนไปอะไรไม่อยากบุขมิ้นสีมาตาท้าวแบบยาขมิ้นสีมาตาใส่ชายาวอะไรเด้อะไรเลยคู่เปลี่ยนด้วยมาใส่สนองสนิษฐ์สีนี่เด้เอ้เข้าไปไหมโน้ตัวอับปังพ่อมีอะไรมาประเด็งอาเซียลูมีจนเอาเนี่ยเปล่าเดนุยาตัวไม่สวยเลยเว้ย ที่เปลี่ยนเนาะทุกๆเรื่องมันใช่เปล่าตัวเราเนี่ยปฏิเสธอับปางได้หนึ่งเราไม่พอได้ผมตัวเราก็เชื่อมาทางยาละกันแน่ๆเว้ยโอ้ทว่าตีตัวหรือมีเนี่ยเปล่าเต็มสักสันนี่ยาละแต่เต้นน้องๆรู้จักหรือเราไม่พอบ่ถ้าเกิดเลยโอ้เชื่อมีเนี่ยอยู่ยาเนี่ยจะเป็ดเดี๋ยวเนี่ยจะเป็ดขี้ตัวนี่ละมีอะไรฮะไอ้น้องยาวละวิแต่เทวันมัวรอต้องมีสิบุจีดีละบ่เลย จะนอนมาได้ไหนเนาะต่อเพี้ยแต่เพี้ยละปอฮู้เพี้ยอยู่ขัดท้าต่อกลางกูจีเลยชับกงนี่เราเด็ดสับเรนจะใจต่อว่าไปฮู้แล้วสวัสดิ์ตากเลยเดี๋ยวมาหมองชาดาปนเรนต่อปอมีมีอุปต่อต่อรูดเช้าเนี่ยเช้าเนี่ยทุเลียป่วยน่าเลยไอ้หนุ่ยตัวยาวตัวขาเอ็งเชี่ยกันเสียยี่สิบวันด้วยต่อรูดทุเรกูมีอยู่อุปโภคังอ่ะ เฮ้ยมาตู้ต่อเลยว่ากันละเอ้ต่อไม่ทักแกไปอ่ะเพียงอ่ะที่ท่านต่อกลางคืนในบีไปตัวอะไรกันนะเว้ยตู้มาต่อกับเราเมียในตะเลเช่นเนาะที่รู้เล็ดด้วยอย่าเว้ยตู้เอาสาบไปสิเมียแล้วอยากเชียร์พี่ตลาดจีบุชีเลยพูดอะไรพูดอะไรเนาะบ้ามาไอ้มาทำแบบนู้นที่สายสบายได้มาหรอบ้านสาวเอาฉันละมันเนี่ยสาวเจ้าด้วยปารีทาร์เต้ แต่ว่าอันนี้ก็พูดยังจีดอ่ะค่ะแต่ส่วนใหญ่แล้วอยากเชียร์พี่ตีหูยมาส่วนนั้นจีตัวต่อแล้วว่าแบบจะไปเอาไปอยู่ที่ไหนอันว่าเกลี้ยมามูแล้วก็เนี่ยต่อจอมชีจีไปต่อเนี่ยมาต่อวุล่ะที่แท้มาป้าชีเดเลยไปต่อเนี่ยมาต่อวุตัวต่อก็ว่าที่ต่อเรื่องมาไม่ใช่วุที่แท้มาป้าท้าเดเลยมันได้วุแต่ข้ามาเลยเพื่อนหน้าไปด่ามาจงใจวุ จะนอนเท่เนาะตู้เราก็อายุจีได้สามยาป้าหลาเลยค่ะที่แท้มาท้าเลยเอาไม่ได้เว้ยมาเจ้ากูไปจะมาเจ้าเพื่อนจะไหมเฮ้ยเปล่าเลยต่อหูทุเรศเลยไปเนาะมาเพื่อนตีเนี่ยสวยอะไรต่อคะโอ้ต่อเปียไปเพื่อนเลยละเว้ยเอ๊ะแท้มาเลยป้ามามาชิบาละต่อเปียเนี่ยเนี่ยแท้มาป้ามามาท้าอุทิมาเย่ป้าเขาเลยมาเลย อันนี้อาจจะเป็นมาพ่อแม่ในวงเนี่ยเลี้ยงมาเปล่าในวงจีบาละแต่มาครั้งนั้นเทล่าเท่าละเล่าในจังตีไหนเนี่ยปีเดียวเขาที่ตัวบ้าก็จีจังซะเฮ้ยเปล่าเลยแม่ไม่รู้เนี่ยจีปีเดียวค่ะจีจ้าตัวบ้าเทมามาจากกันน่ะเพื่อนนั้นไปแต่งปองบีเปล่าเลยในระดับตัวใหญ่เลยทีเดียวเขามีอะไรในลมเขาไหนมูแต่เนี่ยจะกลับมาเสะ ตู้ยงอ่ะแท้ยาสิจิมีอะไรกูแต่งจ้าบีไปละแต่งจ้าบอกกูตัดไม่เอาบูไปรู้แต่งยามให้ดาวมาเปล่าได้บูตาพี่เตี้ยเล่าสายทางได้หรือเปล่าจะนั่งรถตัวไหมไอ้หน้าต่อเปลี่ยนไปปีอ่ะเปลี่ยนมาเราวันเดียวสองทางเองก็เลยไหมยังล่ะจ้าต่อกะก้าวเดินจะนกะเอาไว้ต่อเปลี่ยนนี่ละเป็นอะไรตัวใหญ่เลยต่อด้วยได้มา ตอนนี้ต่อมาด้วยวงทอดอต่อเองก็พิเศษทั้งหลายขนาดเว้ยแต่มาย้อนเราเนี่ยปฏิเสธสาวรีทั้งหลายสุดเลยต่อสุดละลูลูเล็บจะได้ดามอยู่เว้ยตัวต่อพี่เพี้ยบงจ้องตรงกูสูบบ้องไปเท่าจีนแต่บีมันเด้งเอาบุเส้นหาจีบาละแล้ววันเดียร์เรามาดอเซเว่นจานนี่เลยสุดเลยลูเดียวต่อด้วยไรเองแค่แต่ต่อว่าไม่หนีแต่เลยที่ต่อไม่หนีเรนี่มาเว้ย ที่รู้ตีราด้วยอะไรพี่ตาต่อเรื่องมาชี้ต่อมีอะไรมาเจอเรื่องอันว่าต่อเองมาเว้ยช่วยพี่พี่เนี่ยอะไรที่รู้มาพิจารณาเรื่องที่เช่นนี้ทั้งพี่เดือดสุดละพี่เอ๋พี่เสียงพี่เดือดลุสุดไรประมาณละมาเต็งอาเซียนแล้งอ่ะมีอะไรละตู้ตีบงอ่ะเราแค่สั้นๆไหมมาตัดสั้นอามาเนี่ยมาชี้เรื่องชอบใจเลยลุสูบอย่างเลยก็มีอะไรสักว่าพี่ตาลุเว้ยเนี่ยเช่นมันตัวกูที่นี่ยามอยู่
तू तो आवो चांसी या में बिरा कुनाई मा तमाई मा तू सी या ले ते जा रे टीना मत ते गेंग ले रे मा हो या आ अन्य से लो ये रिची तो आते या पा चांग ले ऐसी रो कुनाई ने पमा सेनाई सोजा बातो ऐसी ट्वे मा टीलू पैमा सी दले सोना पोची रे तेरा तमाई गा सा लाया जिम्मी नाई बुरा गा मेटा सी जा दो का हो रहा चौटाई प्यान लो पी यूजिया सी जा रखू माला चिने पी जठा सा आ माने चौटो तमाई याव डाने का रहा रहा मशे में ना हो या मावे चला है ट्राई बा हदी साग ले गो से ये जी पे तू पेरा प्यान यू ला पी तमाई बुरा ना मा ला सा तो जिम्मी नाई बुरा मा छा बी बी जे में प्यान तो तमाम पूरा तो याद रखा चिन्हों तो ती अच्छा मिठा सी तू म्याट है नाव सों छह ने ये पीना लम्हा से आ पेवे ठमी पियो तो खा उताऊ ने का लम्हा से आ ठाठे तने का होलू लम्हा पारा पहने पियो तले भया पर तू हाले होलू ठाठे मामा ले भया तो गला ऐनी ने प्यार यंग वालो जो नाव नागा लू हाले ओ उन्नो काला उताऊ थाई को तिते चचा चिले उरा अपने मठाले पु तू गारा ते बुरा को अकुडला लाने जालो पिने रे कना कना मिमी रे तेरे का अच्छे मिमी लो लम्मा मखंगे या पुरे तो भी मैं जनरो वोटे आ टाइम टाइम या मैं प्योरो तू गा जिजे नन्ना पे पे दुआ वाले तो चुगा लम्मा मखंगे सी बीरो टाइम या तो सी सोते रे तू चिमी नहीं माने मैं नो तेरे पैसा नहीं प्यार नहीं तले तू लाये खाने नो तीते सो रे प्यार नो ले बहुत चौकिंग ले वे तेरे का बहुत चौक माला रे मेरे ठाने रो प्यार ना मत रेबु बस कहने में प्यार नो तला मत रेबु अम्मे मेरे ठाने ला मेरे ठाने प्यार ना सीक्रेट तबाओ हो ऐठे मा सीक्रेट बु ठोये काम भी लेती तो अभी आना से ओके मेरे ठाने ला मेरे ठाने प्याना टूट रहा है ओ तब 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 बा आना से मुख बापू तो आये लाये अतीत में सुई सुरा टीलू है पिच्चा याना पो टीलू कनाकना लाया रा पके सामिया शिलू वाले लम्हा से ती सीक्रेट को युए पके सारो मप्पियो ले पो सब प्यायो में को छोरे लंजा को वह नारो मिने पूरा यो मारो तू ने मा सका प्यो रा मम्मी मु बाह चाऊ म्यां सी लो ले अचाऊ तू ला लो मु पावू तू ले मम्मी पारा तो आ तेरी या लो बा तो आ वाऊ में पूरा यों वें बावा मा लां ची लाई तो का मैं सोए जी उताऊ थाई का जा था तेरो म्यां ले ती का ट्वे मा लो ए जी टकू ठो यू ये ले मा से प्यो तो सब या से यों बेगो तो आ तो लां बे तो आ जा ले तो लंचा मा कटिया से खेतो लंबा जी मा खेतो कौन चाऊ म्या खेता तो मेरी लंगले म्या पिले थी चुनो का ओ कम्याने तेरे उपोता ने होने या तेरे ठारे को कम्या तमाई ना मैं डांग खूबियो मा जा रे ओ कम्या ले वो लाइट आ गया को तुझे ने जगा या आऊं सिलियो आऊं प्योर आवा उधा मा पा लेंगा मा छोरे हाथी मा तू प्योर लैन और यापि लैन भी मा डाउन वाइन पिसी छत्तान त्वाला जे मा प्यू यालो निमालो यो एनले लो यो टट हवा गला बेप पले रो ले वंचन कट हरा मोपु नाउ का जग हम यारो शाओ या प्यो यू में अकुरो मो तीजे यां सांग्या दो लूले त्यो मो मम्मी मु सायों सुरंगले टटो लैन ना वे सो वंचन्या दो वा तो म्यान लाओ शाओ द्वा युए तो लंगले नबे ट्विन ये आंगले टकु ओ ट्वे तो खा छे अथे चो कारी गा शा फू तके तो उ तांग थाई गा ला ब्या हु तो तो खो युए लान बे तो सिन ले ई ये आंग कन फू तो याओ तो खा ल्वे ऐ ट्विन मा बमे न गजा तो बट टकु ने अवा चे फन मु सो ने प्लेन टलोंग ओ ठौ यु लाई पी नाओ बक कोन चा वा ट्विन लकाई मवा ने पे युए असोन ले बक को अथे आ न फसी सु युए छि लाई ले ती क्लिकला लौटा तू टिया महु चांगो तिन्या तोले यदि युए चने
ที่ปักเลโกอายุขยันเลยตอนนี้หูอ่านอ่อมีอุตองไทยตีการสมัครกงยีเยาว์เตรียมไปพ้องเนี่ยต่อมองเลี้ยมยาโกและไก่หมัวพ้องนาต่อปักเลเนี่ยชัดเจนเลยต่อขามาใช้มีเลยตีมองเลี้ยมยาอันนั้นเงี้ยเช่นเลี้ยต่อขาเจ้ามาลงที่ยาจีเลี้ยงเว่ยเลี้ยงแล้วยังดีเนี่ยกงเหงมาโปรเตนยีตัวตามกะเจ้าเอาเตรียมสวักกะป้องเนี่ยต่อเจ้าแค่ตระเซ็งสุดต่อมาเป็นเลี้ยมยาวเลยเทียนเลี้ยงตัวมีนายเลยตีทุกข้าด้วยอุตองไทยตีแต่ดูชาวพุทธตุตีช่วยพิจารณาเจ้าเลี้ยมยาวด้วยวันตาอาจจะตะเกียบตุจีไรจ้าโฮมาปาเลลุฮู้ปั้นเนี่ยทบพิจารณาตุจีไรตัวข้าเซ็งนั้นเนี่ยต่อมาเป็นกางเลี้ยมยาวด้วยและเลี้ยงเต่าเมียนิมยามยาใช้พิจารณาด้วยช่วยตัวกันเลยเลี้ยงเจ้าหูมีนายเลยตีอุตองไทยตีแป๊บปอดเวงเอาท่าต่อและไก่หมาหัวเพียวแป๊บเน่ก็อยู่ไรเลยอีทัวตัวกูสักกูเนี่ยแป๊บเวอตัวเองไอ้เท่าตัวแทบีน่าสายองเชียลูที่ยักษ์ทั่วจีเอแต่ยักษ์ลูจะเป็นลูเว่จุดตัวเราเมียนตัวบีอุตองไทยกับเจ้าเลยแล้วก็อีสักคำมาส่งมีทัวลูที่เปลี่ยนเวงตัวเว่สายองบอกเลยเปลี่ยนเป้าหน้าพักกูเปลี่ยนเงินเพื่อนบีเลยมาเมียวเนี่ยฉันเอาตัวอาจีเนี่ยจะด้วยเมียตัวข้าฉันเอามาอาเต็มไปเลยอู่ตองไทยก็ตัวตัวจีบงยาเลยตัวแม่เจ้าชายเลยเอาสันตะคุรู้ดีเลยขมยาค่ะตู้กูไม่ใช่มาเปียเอาหน้าจีเนี่ยเจ้าหลงเงามาปีเดียวฮู้เปียวเลยอ่ะช่วยด้วยตัวเนียนี้ด้วยถ้ามาเว่ยแบกเลี้ยเนี่ยสวยใช่เต็มเลยตัวข้าจงสักกูพันเรียมยาชินเอาตัวแล้วมาจะมาแข่งอภิญชิตโอ้โจนี่ก็เลยจะทว่าข้ามยานี่ชิดาต่อต่อกันเลยที่ช่องโอ้ด้วยเมียยาเลยอีไอ้สิลาบิบิวข้าโตโตท้อป้าป้าเนี่ยเว้ยรูปุตุเราเจ๊เจ๊แล้วล่ะเราเว้ยอะคู่เราลาบาสิเราใกล้สาปีบาบิฮู้เปียวยี่เสียวมาเสียมองกันเลยยานี่ยี่เอาตัวเองเปล่าต่อมองเจ้าข้ากันเลยยาโก้ไปเล่นอาวะเจเนี่ยข้าอยู่ไรเลยดีทุกการทัวร์ลาตุดีอันนี้ตัวเจ้าลาเย่เอ็งเลยสักครับเช่นขมยาโรตีเทวิโมดูสิยาขวัญดาวน์นั่นแหละตีมีฮะเจ้ามีอุตองไทยกะวันเช้าขัดท่าเลยอาการยังไม่มาสิเว่ยป้าขวัญดาวน์โมลงมาลงพันนั่นแหละแล้วว่ามาสักกัดท่าลาเว่ยโอ้สักกัดท่าละเจ้าตัวแล้วป้าว่าก็เช้าวันลาไม่ยินเนาะยังบุกเข้าหน้าเว่ยหายลูกอ่ะก็เลี้ยลูกไว้ตัวโตซะเลยฮึฉันนึกว่าไม่งอปยาบินเนี่ยแล้วมันในไหนลูกจะต้องเลี้ยงลูกใช่ไหมจ๊ะดีแท้เว้นตัวลูกเว้นเข้าตาวะขมย่าลูกหาดีแท้ยาวลูกเว้นเข้าเองดีไอ้งูพาลูกตาเลยโอ้ถ้าเราตีลูกนี่ยามยุ่งยาวลูกเสียการเนี่ยมองเลี้ยมยาด้วยแท้อยู่แค่ว่าลูกไอ้งาไม่งามไอ้งาไม่มามาไรลูกวะฮึเอ็นเรจีสวาเนี่ยเปียวเลยแล้วก็เอาหน้าอุตองไทก้าเสียอยู่จนเราเอ็มมาเป็นมากะช่วยงานมือด่าเอ็มมาแต่งวาดนาปาร์เลยตัวต่อเลยมาใจแม่ตีน้าขึ้นมาตามแม่มวยมาบูติดแค่มาฮึเป็นเนี่ยเป็นสีเมียกูเวอร์เอ็ดอยู่แทนอยู่ทั่วลาชาตัวค่ะมีเช่นมาเสียจีเนี่ยยิ่งแค่เลยจนเราก็ยันน่าพับปงอ่ะรอเตรียมป่าวเองแต่เมียพี่เที่ยวได้หนูหลูเมียมาสักการ์ตเต้จะไปงานหรอแต่เนี่ยป้าป้าตัดดาวเองเลยหลูพี่เอาเมียเลยเที่ยวก็เอาส่งแต่ยังใช้งานเลยเองกงเนี่ยตัดเทอาลูสักการ์พี่ยังจีบพี่พี่เต้จะไปงานหรอคุณเนี่ยก็ไม่ใช่ได้ไหนมางานก็เข้าไหนเนาะได้ปีมาหน้าอยากเสียชีวิตหน้าเว้สักการ์พี่บอกน้าทำมาละตัดเทช่วยตัวก็หรออุปโภคช่วยตัวไว้หมดละอุปโภคตัวไซต์ได้ใส่มาส่งนั้นอะไรอย่างตีระเบ้อการอ่านเรื่องตัวต่อกันเลยอย่าเลยชงโจชีลินเนี่ยชีลูลาด้วยอย่าเลยทีหลังสี่ใจมองเท่าดอกอุปโภคใส่ยศเวอันวากาต่อในเวดูว่าเลยปงบ้ามาอันวาแท้มาแต่ยาวๆกูที่ใกล้เสียในงานกาโกยเจ้าเนี่ยปฏิเสธสามย่าแท้ท้าลูอายุจีเอ็ดเวทีเปลี่ยนต่อเลยเนี่ยดูย้อนตัวมาท้าเวทียากูแต่เช้าตั้งแต่โจเนี่ยชีบีเอ็งยี่อปอนายเอเทสเทตาหันดูเลย
ပါပြုလို့လဲဆိုတော့တွားတွေ့ရနေရနဲ့တွားတွေ့ရနေရဟာတနေရာလဲလို့လို့ပဲသိချင်ရင်အဲ့ကြီးအပေါ်အိတ်ထဲမှာတင်းကားတစ်ပြားထက်ပိုက်ဆက်နဲ့မှာလဲဝေတကြောင်ငုံပြီးခန္ဓာနာကုန်းကြည့်ပါလားထွက်ကြတော့တနေရာနဲ့တနေရာမကွာဘူးဆိုတာတွေ့ရလိမ့်မယ်နောက်ပြီးတစ်ခုလဲအိတ်ထဲထဲလာခြင်းတူပဲမဲ့ထွက်အကြခြင်းမတူဘူးအဲ့ကြီးကျဲသေးတဲ့ဝတ်တက်လို့ကြတော့မှတာပြီးချာနာတယ် အပေါ်အိတ်ကတော့စောက်ထုံးများကောင်းလိုက်ရင်တခါလေမောက်တုံလိုက်တယ်လို့နေတာပဲအောက်အိတ်နှလုံးကတော့လေးလေးထက်လေအောက်လေးပြီးတော့တွဲခံလေပဲအင်းဥပိုးတန့်တော့ဟုတ်တယ်မဟုတ်ဘူးကတော့တောက်အိမ်ပြတ်နေပေမဲ့တောက်ပြင်းနေစရာပြကျင်ရင်သိနိုင်တာပဲတတ်ထက်ကျောင်းသားတကပြောရအောင်မယ်ဟုံနဲ့ဟိုဖိတ်နေလိုက်တာခမည်းပဲပွပွလေးလေး အင်္ဂါမိမ့်မွှေငါးမွှေးလို့ဆိုပြီးပလင်းနဲ့ပါနဲ့ရေမော်ကလေးများတောင်ရေနဲ့ပါနဲ့တူတူချာချာထည့်ယူလာရသေးတယ်။"ဟိုဒီဟာတလောက်ရေကြီးတဲ့ဆိုတာခမည်းမသိပဲကို။"နားထောင်ပထမအလုပ်ရှောင်းလာကြပြီရထားသောကားနားသို့ရောက်လျာလွယ်အိတ်ထဲမှာပလင်းကိုထုတ်ပြီးလင်းဟောဒီမှာကြည့်စမ်းဒီပလင်းတွေကငရုတ်ကောင်းဆေးလောက်ရှိတဲ့မော်ကလေးတွေဟာ เสียวงอ่ะเตตุวันเนี่ยถอดอยู่โลยะเลยโซ่แหม่กะเลื้อฤเนี่ยไม่ดูล่ะดุติยะโหอเล็งๆเนี่ยขยุกเลื้อฤหาโหเยเด้ก็อไตหมอบูล่ะหอดเด้เปียวตะเทียะเลยเว้ยอหลองด้วยแต่เยไอมาเตหมอกะเลื้อเมียวเนี่ยเตขยุกเมียวไม่ใช่บูโหเยไอเนี่ยมาก็กะซ้องกะนะพ้อเนี่ยเปดาตาใช่เด้โบก็ม้วงอ๋องเลยปัจจิเนี่ยเยตุมาตาใช่เด้นอกพี่รอ တေသူလက်ထဲမှာစုပ်ထားတဲ့မော်ချောက်ခက်ကလေးတွေလည်းဟိုအိုင်ထဲမှာမရှိဘူးဒီအိုင်မှာသာရှိတယ်နောက်တစ်ခုလည်းအလောင်းတွဲတဲ့ရေအိုင်ကရေအနက်သုံးပေကျော်ရှိတယ်တကယ်လို့လူတယောက်ဟာရေထဲကိုစောက်ထိုးကြရင်ရေပေါ်မှာပေါနေတဲ့ရေပေါ်မှာပေါနေတဲ့မော်ကလေးများကိုရှူရှိုက်ဝင်နိုင်အောင်ရေတင်းတင်းမှာလက်နဲ့ထောက်နေရလိမ့်မယ်ရေနဲ့ရင်မရဘူးယခုတွဲတဲ့ရေအိုင်ကလေးက အနက်တပေခွဲနှစ်ပေလောက်ရှိမယ်လူတယောက်ကိုရေထဲမှာစောက်ထိုးနှစ်လိုက်ရင်ကြောက်အားလန့်အားနဲ့လက်ကအရင်ဖမ်းထောက်တာမျိုးပြီးတော့ဆွဲမိဆွဲရာဆွဲတာမျိုးဟိုအိုင်ထဲမှာနေရင်သူ့လက်ကပထမဆွဲမိဆွဲရာဆွဲတယ်ဆိုကြတဲ့ကကစုံးွယ်ကနဖော့ပေရာဝင်းနေပိတ်နေလို့လက်ကရေအောက်ကိုမရောက်ခင်ဒီပင်မျိုးကိုသာဆွဲမိရမယ်လက်ထဲမှာလည်းဒီပင်မျိုးကိုသာတွေ့ရမယ်ဒါတော့ ဒီလိုဟာဟိုအိုင်မှာတေးရတာမဟုတ်ဘူးဒီအိုင်မှာတေးရမှန်မယ် No ဘာဖြစ်လို့ကြွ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 ဝေးဝေးလန်လန်ဟိုအိုင်ကိုရောက်ရသလဲတနည်းနည်းနဲ့ပို့ရလို့ရှိမှရောက်မယ်လူသေးလောင်းကိုဒုက္ခခံပြီးပင်မနေချီတနေရာကတနေရာကိုတဲယူသွားတယ်ဆိုတာတော်ရုံလူမစွန့်စားဘူးဟုတ်ပြောနေစဉ်ကုန်းတင်းလော်ရီတစ်စီးစီစက်ပြဆက်ရုံဝင်းအတွင်းမှထွက်လာ၍ ကျွန်တော်တို့ကားရထားသည့်နေရာသို့ရောက်လာတော့ကလမ်းကျင်းသဖြင့်လမ်းဘေးကိုရှောင်၍ဖြည်းဖြည်းမောင်းရလေသည်။မောင်းသောဒရိုင်ဘာမှာဘေးပတ်လေတေကွတ်ထားသောမျက်မှန်အမဲကိုတတ်ထားလျက်တဘေးမှထိုင်သောသူမှာပြတင်းပေါက်တွင်ခေါင်းလေးမြပေါ်၍အုတ်ထုပ်ပြောင်မျိုးကိုမျက်ခုံးအောက်မိအောင်ပိတ်ဆောင်ထားတော်လဲ။ကျွန်တော်တို့ကပိုင်နဲ့ကျူးလွန်ရမည်လို့ဟုဒေါသထွက်လာသူဖြစ်ကြောင်းကိုသိနိုင်လေသည်။ကျွတ
သူတို့လော်ရင်နဲ့တိုက်မလားမပြောတတ်ဘူးအလိုဟောဒီမှာကြည်စမ်းဟုတ်ညောင်ပြသဖြင့်လမ်းဘေးမြေပြောသည့်နေရာသို့ကြည့်လိုက်တော့ခါယခင်အလောင်းတွေ့သောခံဤလမ်းမောက်တွင်တွေ့သောတာယာအမှတ်တိုင်းဖာထားသောအဖာနှင့်တကွတွေ့ရလေသည်ကဲဒီထက်တော့သေချာတာမရှိတော့ဘူးအလောင်းတင်သွားတဲ့လော်ရီပဲအပိပဲလိုလေသေးမရှိဘူးကဲဟဲ့ဒရိုက်ဘာကားပြန်လဲဟဲ့သူတို့နောက်လိုက်လို့မဖြစ်ဘူးသူတို့တော့ပလိတ်နဲ့ဆိုင်နေတို့ကချစ်မိုင်ကပြန်ကွက်ပြီးကောက်ကိုင်းကလှည့်ပြန်มาတော်မယ်ကျွန်တော်တို့စကားမပြောဘဲအတော်ကြာနေပြီးနောက်ကျွန်တော်ကအတိလိုတည်နေသူတို့ကဘာရန်ကျိုးနဲ့ဥပိုးတန့်ကိုတက်ရမှာလဲဟုတ်မေးတော့ခါဦးတောင်းထိုက်ကဒါတော့ကျုပ်တို့နဲ့မဆိုင်ဘူးကျုပ်တို့လောက်ကဥပိုးတန့်ဆိုသူသည်
ตู้กูตู่ตั้งมาเตะจองแต่อาม่ากันกงนิวทุ่เจนในมือเนี่ยเตะตู้ยี่นั่นแม่กูยี่สมมติเอาหน้าสาวยาผู้ชายเลยดิฉันเลยอารมณ์กูเปลี่ยกูเปลี่ยนเสียมงูด้วยตัวแต่จีใครตัวใส่ใส่มาสาวนั้นเด่นสาวนั้นยี่เด้งยันเนี่ยตกเลยกูอันว่าขัดจีท้าเว้เจ้าตัวเล็กกูเนาะแล้วแต่ชาบูที่จะข้ามพามูกูรอไปเลยตามมาไหม อภิญญาด้วยอุโบค่าเองตัววันขอบไปเลยแต่พ่อเจ้านอกก็ติดตัวตัวไปอุโบตั้งอันว่ากูตัวชี้แก่ต่อต่อกันเลยเนี่ยแต่จีต่อขาอันจ้าในเลยทุนยันในเวียนเสียมงเปลี่ยนชีมีเสียด้วยเสียงอารมณ์ยาท้าต่อเอกันแน่ไหนอารมณ์ภาษาเสียแท้ตัวพ่อหันในตอนในยาวูช่วยตัวมีตาจีเปียงยะใกล้ในอ่างต่อจากตัวยาเลยอารมณ์ตัวลูกบอลนู้นแท้ อุปกรณ์มาอุตตองไทยยังสั่งกูอ๋อเช่นยิมก้าอ๋อชิมงเวทายแต่งตัวปนามยาชิมงเลยอ่ะเจนเจนคิดดูติงก้าเปียกจ้าเลยดิไปรู้มีตัวปีสกุมีอะไรสกุมีอะไรหรอเปียมันเปียกเปียกสิเนาะเชื่อเวลามาเลยขมยาเลยจะน่ารู้สักสักจีนดูแลปอลามาบ้างไหมแต่เถอะคุ้มสิกาเลยเชื่อใจ อันนั้นไงเปียเปียเสียงอ่อนพี่นี่แต่เชื่อเรื่องอะไรแต่ไหนเงี้ยแต่ไหนเงี้ยอารมณ์เยอะมีมีเยอะเนี่ยเสียงวันทรัพย์ไปอาจจะมันได้สามวันนี้จ้าละจำแม่ละอิตาลีละรัสเซียละเปิดตัวป้าจันซีเดประตูก็ประตูเดินลุยสุดามาเปียหน่อยอ่อนพี่นี่ได้ไหม